ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါင်းစည်းနှုန်းအနေနဲ့ဒူဆွေဈေးနှုန်းနေ့စက်သုံးစီဈေးနှုန်းနဲ့ဆန်ဈေးနှုန်းပါဝင်စီးပွားဆိုင်ရာထူးခြားတဲ့တွေကိုတင်ဆက်ပေးနေရဖြစ်ပါတယ်။ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါင်းစည်းနှုန်းအနေနဲ့ဒူဆွေဈေးနှုန်းနေ့စက်သုံးစီဈေးနှုန်းနဲ့ဆန်ဈေးနှုန်းပါဝင်စီးပွားဆိုင်ရာထူးခြားတဲ့တွေကိုတင်ဆက်ပေးနေရဖြစ်ပ
ကိုမြန်မာကျပ်ငွေ1,420.67စင်ကာပူဒေါ်လာကိုမြန်မာကျပ်ငွေ926.67အိန္ဒိယဒရူပီကိုမြန်မာကျပ်ငွေ3,950.7နဲ့မလေးရှားဒရင်ကိတ်ကိုမြန်မာကျပ်ငွေ3,950.7လေးချဝန်းကျင်တည်တည်ပေါင်းစင်လို့ရှိနေပါတယ်ဒီကနေ့မှာဆိုရင်တော့အမေရိကန်ဒေါ်လာဈေးနှုန်းဟာပြန်ပေါက်ဈေး1,420.67ဖြစ်ပြီးဒေါ်လာဈေးမြန်မာမှုကြောင့်1,400ရိုင်းရက်ခတ်မှုတွေလည်းဖြစ်လာနိုင်ပါရှင် ဆလဘီဒီကနေ့အတွက်ဆွေဈေးနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့နေ့လည်းသုံးနာရီမြန်မာရွှေဈေးကွက်မှာ66ပဲ32ရောင်းဈေးကိုမြန်မာကျပ်ငွေ18,632.7နဲ့အဝယ်ဈေးကတော့18,632.80ဖြစ်ခဲ့ပါတယ်။ကမ္ဘာရွှေဈေးမှာဆိုရင်တော့တစ်ထွန်အောက်ဆောက်ကိုအမေရိကန်ဒေါ်လာ1,320.7ဒေါ်လာပေါင်းဈေးရှိနေပါတယ်။ဒီကနေ့မှာဆိုရင်တော့ကမ္ဘာရွှေဈေးကွက်ကကျဆင်းလာပေမဲ့မြန်
ဒီဇယ်တလီတာကိုမြန်မာကျပ်ငွေ6950ကျပ်ငွေ6950ကျပ်ငွေ95ကျပ်ငွေချင်းပရီးမီယံဒီဇယ်တလီတာကို6950ကျပ်ငွေ6950ကျပ်ငွေချင်းအောက်ဒိုင်းနိုင်ဒီလိုတလီတာကို6650ကျပ်ငွေ6920ကျပ်ငွေချင်းအောက်ဒိုင်းနိုင်ဒီဖိုင်တလီတာကို9800ကျပ်ငွေ6950ကျပ်ငွေချင်းအောက်ဒိုင်းနိုင်ဒီဖိုင်တလီတာကို6950ကျပ်ငွေ6950ကျပ်ငွေချင်းအောက်ဒိုင်းနိုင်ဒီဖိုင်တလီတာကို6850ကျပ်ငွေ6950ကျပ်ငွေချင်းအောက်
900 ဝန်းကျင်ဈေးမှာရှိနေရဖြစ်ပါရှင် ဆလဘီဒီကနေ့အတွက်စံစည်းနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အင်မထဆန်ရတဲ့အိတ်ကိုရေသွေးပေါ်မူတည်ပြီးတော့တောင်းရှစ်ထောင်500ကနေ1300ကျပ်ပဝန်းကျင်ရှိပြီးစံကြောပေါ်ဆက်မှုတဲ့အိတ်ကိုလည်းရေသွေးပေါ်မူတည်ပြီးတော့3600ကျပ်ထိရှိရလို့မြန်မာနိုင်ငံစံစားကုန်စည်တိုင်းဝါရန့်ကနေသိရပါရှင် ဆလဘီဒီကနေ့အတွက်ရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်အချိန်တွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First Myanmar Investment Company Limited ကနေအစုရှယ်ယာစုကို15,000ကျပ်နဲ့ဈေးဖွင့်ထားပြီး15,900ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာသီလဝအစီအစဉ်ဟိုးဒင်းပပ်ဘလစ်လီမိတက်ကတော့အစုရှယ်ယာစုကို4,600ကျပ်နဲ့စတင်ဈေးဖွင့်ခဲ့ပြီး4,600ကျပ်နဲ့ဈေးပိတ်ခဲ့တာပါ။မြန်မာစစ်တီဇင်ဘက်လီမိတက်ကတော့အစုရှယ်ယာစုကို9,000ကျပ်နဲ့ဈေးဖွင့်ထားပြီး9,600ကျပ်နဲ့ပဲဈေးပိတ်ခဲ့ပါတယ်။အခုတစ်ပတ်အတွင်းမှာတော့စတော့
Country အစီအစဉ်ကိုတော့ www.mcntv.news မှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်တယ်လို့လူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာဆိုရင်တော့ MCNTV News အမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေမှာကြော်ညာထည့်သွင်းလို့ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်3936364639ကိုဖြစ်စေ။ email လိပ်စာကတော့ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်ပါတယ်။ MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်။ကျမယူဝေမောပါရှင်။